Sellypedia ရဲ့ တဲ့ပရိသတ်ကြီးများအားလုံးဝေမင်္ဂလာပါရှင်။ကျမတို့မျိုးသမီးတွေဟာပြောညံ့နဲ့အားနေရလို့ယူဆထားကြပြီမလဲ။တစ်ခါတလေမှာတော့အမျိုးသားတွေထက်တောင်မှပေါ်ပြီးတော့တန်မာတက်ကြပါတယ်။မိခင်စိတ်တဲ့အပြေဝရှိတဲ့ကျမတို့မိမသားတွေဟာအိမ်တော်အိမ်မှာကံမကောင်းခင်တောင်မှဖခင်နဲ့လူမျိုးသားသမီးတွေကိုမျက်နှာလဲကဲပြစ်မလုပ်ဘဲနဲ့ရင်အုံးမကွာနဲ့စောင့်ရှောက်တက်ကြပါတယ်။ ဒီတော့ကျမတို့မြန်မာဆယ်လီအမျိုးသမီးတွေထဲကကြမ်းခိုင်တဲ့စင်ကယ်မန်လေးတွေကပထရီလဲဆိုတာကိုဒီဗီဒီယိုမှာပြောပြပြီးတော့မှာဖြစ်ပါတယ်နော်။လူလူအောင်ပရိသားတို့အသေးအစွဲခေလူကတော့နောက်အိမ်တော်အခြေမရပြုနိုင်တဲ့အလှပကြီးတယောက်ဖြစ်ပါတယ်။ဒါပေမဲ့လည်းသမီးလေးအတွက်စင်ကယ်မန်တယောက်အနေနဲ့ပဲစောင့်ရှောက်နေရပါ။ခေကြီးလူရဲ့အလှနဲ့နောက်အိမ်တော်တယောက်အေးဆေးယူလို့ရပေမဲ့စင်ကယ်မန်အဖြစ
ပရိသတ်တွေကလည်းအေးတင်ရောအိုင်ဖီလေးကိုရောတနာချစ်လေးနဲ့အားပေးလို့နေကြတာဖြစ်ပါတယ်။မျိုးစံနေကြောမျိုးစံနေကြောကတော့အသက်ငယ်တဲ့ခင်မောနဲ့လမ်းခွဲခဲ့ပြီးအချိန်မှာတယောက်ထဲပဲသမီးလေးကိုကျွေးမွေးပြီးတော့ဆောင်းရှောက်လို့နေရဖြစ်ပါတယ်။လက်ရှိမှာလည်းတကြောပြန်အနုပညာလှောင်ရှားမှုတွေနဲ့တူပရိသတ်တွေရဲ့ရင်ထဲမှာအခိုင်အမာရပ်တည်လို့နေပါတယ်နော်။လင်းစာနေစောမင်းသမီးဟောင်းကြီးလင်းစာနေစ
ကျွန်တော်တို့ရဲ့အမေတူလေးမှုချောလွန်ပြီးတော့ချစ်စရာကောင်းလို့နေရာဖြစ်ပါတယ်ရှင်။မိခင်မြတ်တာဆိုတာကတော့ကပ္ပပေါ်မှာအဖိုးထိုက်ဆုံးသောအရာဖြစ်ပါတယ်။မိမသားတွေဟာအားနေကြပြီမဲ့တာသမီးတွေနဲ့ပတ်သက်လာရင်တော့အရင်ရင်ဆုံးသောသူတွေဖြစ်သွားတတ်ကြပါတယ်။ကပ္ပပေါ်မှာရှိသမျှမိခင်နိုင်ကိုလေးစားကုန်ပြုရင်းနဲ့ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။အဆုံးထိလိုက်ပါက